အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝယ်နက်ဝါထရိနင်းရဆိုလူချင်းဆန်လာမှာတူတူပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာဒီနေ့ကျွန်တော်တို့လုပ်ငန်းခွင်သုံးကွန်ပျူတာ business online ကလပ်တင်နှမ်းမှာတင်နေတဲ့သင်ခန်းစာ lesson 16ရောက်ပြီဒီ lesson 16မှာမြန်မာစာပတ်စင်ရိုက်နည်းသင်ခန်းစာကိုကျွန်တော်ရိုက်ပြမရှင်းပြပေးမယ်နော်မြန်မာစာပတ်စင်ရိုက်နည်းသင်ခန်းစာကျွန်တော်တင်ပေးမှာဖြစ်ပါတယ် okay ကျွန်တော်လိုက်ကြည့်အောင်အဲ့တော့ဒီဇယားလေးကဒါပြည်တော်စုလက်ကွက်ပြည်တော်စုအမှန်ဆိုပြည်တော်စုမြန်မာလက်ကွက်ရိုက်တဲ့ဇယားလေးပေါ့နော်ဒီဇယားလေးကနော်ဒါလေးတော့တည်တာပို့လို့တယ်နော်ဒီဇယားလေးကိုကျွန်တော်တို့အဲကျွန်တော်ပေးထားတဲ့ဒီပြည်တော်စုဖောင်နေတယ်မှာလည်းပါတယ်ဟုတ်ပြီနော် software တွေမှာလည်းပါတယ် okay ဒီဇယားလေးကိုတည်ပို့လို့တယ်နော် okay အဲ့တော့ကျွန်တော်တို့ဒီ work ကိုနှိပ်လိုက်မယ်ဟုတ်ပြီနော်အရင်ဆုံးကျွန်တော်ရိုက်ပြမယ်နော်ပြီးမှခင်ဗျားတို့ဒီဖောင့်ပြောင်းလာရပါတယ်နောက်လာမယ့်သင်ခန်းစာတွေမှာပြောမယ်ဒီကိုပြည်တော်စုဖောင့်နေရမှာမလို့ပြည်တော်စုဖောင့်ကိုကျွန်တော်ရွေးလိုက်မယ်အဲပြီးရင်ကျွန်တော်တို့ရိုက်မယ်ပေါ့နော်အခုနောက်တစ်မျိုးကျွန်တော်ပြောချင်တာကလေကျွန်တော်တို့ဒီပေးထားတဲ့ software တွေထဲမှာဒီပြည်တော်စုဖောင့်ဆိုတဲ့အားရှိတယ်အဲ့ဒီထဲမှာပြည်တော်စုမြန်မာဖောင့်ရှိတယ်အဲ့မှာပြည်တော်စုဖောင့်ဆိုတာရှိတယ်ပြည်တော်စုဖောင့်နဲ့ပတ်သက်တဲ့ဒီအကြောင်းအရာတွေကိုဒီပြည်တော်စုဖောင့် guide ဆိုတဲ့အစာအုပ်ထဲမှာရေးထားတယ်။နော်ပြည်တော်စုဖောင့် guide ဆိုတဲ့မှာရေးထားတယ်နော်။ဖောင့်အဲ့ဒါနဲ့ပတ်သက်ပြီးအသေးသေးသိရင်ဒီအရာလေးကိုဖတ်ကြည့်ကြည့်ပါ။ဒီဒါလေးကိုဖတ်ကြည့်ကြည့်နော်။ Okay ဒါတွေကိုလည်း software တွေ software တွေ download ရတယ် download ဆွဲလို့ရတယ်ဒီ link ထဲမှာထည့်ထားပေးမယ်နော်။ထည့်ထားပေးပါရနော်။ Okay အဲကျွန်တော်တို့ဒီပတ်စင်ရိုက်ကြည့်အောင်နော်keyboard ကမြန်မာ keyboard ပါ case ကိစ္စဆိုတဲ့စလုံးလေးကြည့်အောင်နော်ကိစ္စစလုံးသိရင်ကြည့်လိုက်မယ်နော်ကိစ္စရိုက်မယ်ဆိုရင်ကာကြီးလုံးကြီးတင်ကိစ္စလုံးဒီစလုံးရဲ့အောက်ကစလုံးကိုရေးချင် shift နဲ့ f နဲ့ကိုတွဲနေမယ်ပြီးရင်ကိုရအဲ့လိုလေးပေါ်လာရင်ကိုရိုက်ချင်တဲ့စလုံးလေးကြည့်မယ်ကိစ္စနော်အဲ့လိုဖြစ်သွားတယ်။အဲဒါခုနကဝင်ဆိုရင်ကျွန်တော်တို့ဟိုကရှစ်အကိစ္စအနာခေါ်လိုက်နော်ပြီးရင်ကျွန်တော်တို့ကုတ်ကိုဟုတ်ပြီနော်ဘယ်လိုဗမာအဲ့လိုမျိုးရိုက်တဲ့ခါမှာလေကျွန်တော်တို့ဒီပါဇက်ကဆိုတဲ့အတိုင်းပဲကျွန်တော်တို့ရိုက်မှာကာကြီးတချောင်းငင်ကတ်တကုတ်ကာကြီးလုံးကြီးချင်းရှေ့အဲ့ဒီချောင်းငင်လက်တကူကုတ်ကူဟုတ်ပြီနော်မန္တလေးရိုက်မယ်ဆိုရင်မနားငယ်ရှေ့အတောင်ဝင်းဘူးတဝေတို့လိုက်လေမန္တလေးမိတ်ဒီလာဆိုရင်မဒါတာရှေ့အထက်စင်လူလုံးကြီးလေးစံခဲဒီလားတော်တူအော်တိုမက်တစ်ဖြစ်သွားဟုတ်ပြီနော်တော်တူအော်တိုမက်တစ်ကျွန်တော်ဖြစ်သွားရင်ပြီးရင်ကျွန်တော်တို့ဖိုင်ရှင်မိတ်တီလာဗုဒ္ဓရိုက်မယ်ဆိုရင်ပါလက်ချိုင်ချောင်းငင်ဒါဒီရှေ့အပ်နော်တာဝချိုင်နော်တာဝချိုင်ကဘယ်နားမှာရှိလဲဆိုရင်အဲမှရှိတယ်ရှေ့အဗုဒ္ဓနော်ဘယ်နော် okay ဒီလိုလေးကျွန်တော်တို့ဗာလဲဆိုရင်အဆင့်လေးကျွန်တော်တို့ရိုက်လို့ရတယ်နော်ဒါပတ်စင်ရိုက်တဲ့နည်းလို့ခေါ်တယ်ဒီမှာလဲသူစာအုပ်ထဲမှာလဲသူရှင်းပြလာတယ်ဒီမှာလည်းမသိဘူးအော်ဒီမှာပတ်စင်ရိုက်တဲ့နည်းရေနော်ရှေ့အဲ့ဒါဒီကြောင်းတမရှင်းပြတာကြောင်းမှာ29ရဲ့တင်းကျိုးချင်းတိအင်္ဂလီပန်တာ
Panda ဆိုတဲ့ဟာလေးရိုက်ပြမယ်နော်ပါကုန်နော်ပါကုန်ပြီးရင်ကျွန်တော်တို့နာဂျီနာဂျီရဲ့ကျွန်တော်ပြီးမှာအရှိအရှိတိုင်းကောက်ကအဲ့လိုရေးလိုက်တိုင်းကောက်ကရေးလိုက်ရေးလိုက်ရေးလိုက်ပြီးသူ့အတူအော်တိုမက်တစ်အောက်ကအောက်ကိုရောက်သွားတယ်ဟုတ်ပြီနော်အဲ့တော့ဒီမြန်မာစာတိုက်ပင်ဒီပြည်တော်စု MM လက်ကွက်စီရာနဲ့ကျွန်တော်တို့ဒီမြန်မာစာရိုက်တဲ့ software နဲ့ကနည်းနည်းလေးတချို့အလေးတွေနည်းနည်းလေးကွာတယ်လေးငါးလုံးလောက်ကွာရှိတယ်ဘာလဲဆိုတော့ဥမာအကငယ်တို့အမ်ပြီးနေရာမှာရပလက်နဲ့ပါကုန်းနဲ့အဲ့လိုမျိုးလေးတွေလို့ကားငယ်တို့အူရောအဲ့လိုအဲ့လိုလေးတွေနည်းနည်းတော့နည်းနည်းလေးတော့၃-၅လုံးတော့နည်းနည်းတော့ကွဲတယ်ပေါ့နော်ဒါပေမဲ့ဟိုကောင်ပဲရှိတယ်အခုကြီးကျွန်တော်တို့ဒီမြန်မာစာပြည်တော်သူဖုန်းလက်ကွက်နဲ့ဒီရိုက်လို့ရတဲ့ software တွေဆိုလို့ကျွန်တော်တို့အဲ့ဒီ software တခု Wizo Typing Tutor software ပဲရှိတယ်နော်အဲ့လိုမျိုးပါ Okay ဒါကတော့ကျွန်တော်တို့ဗာလဲဆိုရင်ပတ်စင်နေရိုက်နေဖြစ်ပါတယ်နော်ပတ်စင်ရိုက်တဲ့သင်ခန်းစာဖြစ်ပါတယ်ပတ်စင်ရရင်ကျွန်တော်ရိုက်ခြင်းနဲ့ Shift F ခံပြီးတော့ရိုက်ရကိုရိုက်ခြင်းနဲ့ဟုတ်ပြီနော်အဲ့တော့ဒီသင်ခန်းစာကိုလေ့လာပြီးရင်နောက်မှာကော့ကိုကြိုးစားပြီးတော့ပတ်စင်နေရိုက်ကြည့်ပါနော်ကွန်ပျူတာမှာအမ်ပါစင်ရိုက်မယ်ဆိုတော့အမဒီမှာဘောနော်ဒီမှာဒီမှာပြီးတော်စုလို့ရွေးလိုက်ပြီးတော်စုလို့ရွေးပြီးတော့မှဒီမှာ shift နဲ့ control နဲ့ shift နဲ့တွဲပြီးတော့ control ကို b6 ကိုနေပြီးတော့အဲပြီးတော်စုနဲ့ key match နဲ့ရွေးလိုက်ဟုတ်ပြီနော်ဒီလိုဒီလိုလို့လို့ရအဲအဲ့တော့ဆိုရင်ပြောင်းသွားအကေးမှာအဲ့လိုမျိုးမပြောင်းတော့ဘူးဆိုခက်ခဲတော့ရှိနေတယ်တချို့ basis ကိုစပြီးလေ့လာနေတွေ့တာအဲပြဿနာမရှိဘူးကျွန်တော်ဒီချာရှင်းပြပေးမယ်နော် basis ကြောင့်နည်းနည်းလက်ဝင်တယ်အဲတင်ပြရအဲ့ဒါပြဿနာမရှိဘူးကျွန်တော်ဒီပုံးဆက်ပြီးဆက်တယ်ပြောမရှင်းမရဘူးဆိုရင်ပြောပါတော့ရရင်တော့ကိုယ်ကိုဆက်ပြီးတော့လေ့လာပါနော်โอเคအဲ့ဒါကတော့ကျွန်တော်တို့ passing ရိုက်တဲ့သင်္ကန်းစာဖြစ်ပါတယ်အဲနောက်လာမယ့်သင်္ကန်းစာမှာကျွန်တော်တို့ဒီကင်းစည်းတွေပါရိုက်တဲ့သင်္ကန်းစာကျွန်တော်ထပ်ပြီးတော့ပြောပြပါမယ်အဲ့တော့ဒီကျွန်တော်ရေးပေးထားတဲ့ဘက်မလုပ်ပါနဲ့ကိုယ်ကိုဆက်ပြီးတော့ဘယ်လိုရိုက်လို့ရလဲဆိုတော့ passing တွေထပ်ပြီးတော့ကိုယ်ကိုကြိုးစားပြီးတော့ရိုက်ကြည့်ပါဟုတ်ပြီနော်အားလုံးကျေးဇူးတင်ပါခင်ဗျာ